မင်္ဂလာပါခင်ဗျာမင်္ဂလာပါသတင်းစာများပေါ်ကဖတ်စီရများအစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်နေစံနဲ့အတူကိုရွှေအောင်လည်းပါဝင်ပြီးတော့ဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကတော့သတင်းစာဂျာနယ်တွေရဲ့ညနေဖုန်းပေါ်ကသတင်းကောင်းစင်တွေကိုဖတ်ကြားပေးမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဗျဒီနေ့ထွက်လာတဲ့ဒီလီ11မှာကဗာလဲဆိုတော့ယင်ဆိုးရလက်ထဲအုပ်ချုပ်သူတွေရဲ့ဘဝလုံခြုံမှုစိတ်ချအောင်ဆောင်ရွက်ပြီးတဲ့အချိန်မှာအာနာလွှဲပေးခဲ့ခြင်းဖြစ်ကြောင်းသူရဥရွှေမန်ပြောကြားဆလုံးမိတ်နေဗျနောက်တစ်ခါတန်တော်စင်းပေါ့ဗျတပတ်ကပြီးခဲ့တဲ့စနေကထွက်တာဒီသူကလူလူကိုဖျက်သူမှဆိုးရတဲ့လက်ပေးလိုက်ယူတိုင်ကြားချက်များပေါ်မှာပျောက်သွားလို့ပြည်တော်သူဝန်ကြီးချုပ်ထုတ်ဖော်တဲ့အဲဒါမျိုးတွေပေါ့ဗျနောက်တစ်ခါဆန်တော်ချိန်ဒီနေ့ထွက်လာတဲ့ဆန်တော်ချိန်မှာကနိုင်ငံလုံးပြည့်ခတ်ရစေလက်မှတ်ထိုးရန်ဆွေရနဲ့ NCCT တို့ရန်ကုန်မှာတွေ့ဆုံမယ်ဒါညဉ့်ညိုင်းနောက်ဆက်တွဲသတင်းတွေပေါ့ဗျာဒါငကိုရဲကျွန်တော်တို့ဟိုလော်ကီလာပြီးလို့ရှိရင်ရန်ကုန်မှာတွေ့ကြမယ်တချို့အဖွဲ့တွေနဲ့ထိုင်းမှာတွေ့ကြမယ်ချင်းမိုက်ပါပါလေဟုတ်ဒါမျိုးဆိုတော့ဒါတွေဆက်ပြီးတော့လှုပ်ဆောင်နေတဲ့သဘောပေါ့ဟုတ်ပါတယ်ဗျကျဲဒီနေ့ထွက်လာတဲ့သတင်းစာနေ့စဉ်သတင်းစာတော်တော်များများမှပါလာတော့ကျွန်တော်တို့ဒီရှုပ်ဝဲဓာတုလက်နဲ့ဆိုင်သတင်းနဲ့ပတ်သက်ပြီး Unity Channelဒီမှုဆောင်ရာရှိကြုံနေပေါ့ဗျာတရင်နောက်တွေကိုအခုဒါဖမ်းထားတာပေါ့ဟုတ်ကဲ့အဲ့ဒီတရင်တွေကတော့ဒီနေ့ထွက်လာတဲ့တရင်စာရီအားလုံးရဲ့မျက်နှာဖုံးတရင်တွေဖြစ်ပါလာတာတွေ့ရပါတယ်ဗျာပါပါဆိုကျွန်တော်ရှင်မှာတော့ပြည်မြန်မာပေါ့နော်ဟုတ်ကဲ့ကျွန်တော်ရှင်မှာပြည်မြန်မာဂျာနယ်ကတရင်တွေပေါ့ပေါ့နော်ရခင်အစိုးရလက်ထက်မြေယာပြဿနာကိုအစိုးရဖြေရှင်းမှုအားရခင်အစိုးရရဲ့အရာရှိဟောင်းလွတ်တော်ကိုယ်တော်များပါဝင်ကန့်ကွယ်ဆိုတော့ကိုယ်ကလည်းရခင်အစိုးရတဲ့ကလူကလည်းအခုအစိုးရဖြစ်တော့ဒီမှာကောင်းစည်းတင်တာတော့မှဟိုသတင်းတောက်အနေနဲ့ဘယ်လိုတင်ရမှန်းတော့မသိရောဖြစ်တာအဲ့တော့ရခင်အစိုးရလက်ထက်နေရာပြဿနာကိုအစိုးရဖြေရှင်းမှုပါရခင်အစိုးရလည်းအခုအစိုးရဖြစ်နေတာပေါ့ရခင်အစိုးရလက်ထက်နေရာပြဿနာကိုအစိုးရဖြေရှင်းမှုပါရခင်အစိုးရကြီးအရာရှိဟောင်းလွှတ်တော်ကိုယ်တော်များပါဝင်ကန့်ကွယ်နိုင်ငံတော်ဝန်ရှိအဖြစ်အများဆုံးလေယာဉ်မြေတင်းစည်းခံရမှုပြဿနာကိုအစိုးရကြီးဖြေရှင်းချက်မှာဝေဖန်ထောက်ပြစရာများနေပြီးလွှတ်တော်အမတ်များကကန့်ကွက်ခဲ့ကြောင်းသိရကနှေးကွေးသောမရေရာသောဖြစ်စဉ်များကြောင့်ခိတ္တရပ်ထားကြောင်းပြည်တော်စုလွတ်တော်နာယကကြီးသူရဥွှေမက23ရက်တလ2014ရက်နေ့တွင်ပြောကြားလိုက်ရယ်နော်ဒါ21ရက်နေ့ရက်လို့ပြည်သူ့လွှတ်တော်မှာလေယာစိုက်ပျိုးရေးတဲ့ဆင်မြောင်းဝန်ကြီးဌာနဒုတိယဝန်ကြီးအုံသက်ကလွတ်တော်ကိုယ်စားလှယ်ရဲ့မေးမြန်းချက်ကိုလာရောက်ရှင်းပြရမှာလွတ်တော်ကိုယ်စားလှယ်များကသိကျင်သောအချက်ကိုတိတိကျဖြေကြားခဲ့ခြင်းမရှိတဲ့အတွေ့ကိုယ်စားလှယ်များကဝိုင်းဝန်းကန့်ကွက်ခဲ့ကြပြီးတော့ပြည်တော်စုလွတ်တော်နာယကကြီးကအဆိုပါကိစ္စကိုခိတ္တဆိုင်ငံ့ထားစေခဲ့ရတယ်လို့သိရတယ်ဆိုဦးအောင်တဲ့အနေနဲ့နိုင်ငံတော်သမ္မတကိုပေးပို့တဲ့တွန်းလာကိုဖတ်တဲ့အခါမှာလေယာဉ်မြေပြဿနာတွေတဲ့စုစုပေါင်းဖြေရှင်းရန်945မှုရှိနေသည့်အထက်မှာနှစ်လအတွင်း418မှုဖြေရှင်းနိုင်ခဲ့သည်ကိုသိရပါတိသိခံသောလေယာဉ်များအနေနဲ့ဧက23000ကျော်ကိုဖြေရှင်းပြီးဖြေကြောင်းတွန်းလာတွင်ပါရှိတယ်မြေယာတိသိခံမှုကိစ္စနဲ့ပတ်သက်ပြီးတော့ဖြေရှင်းချက်မှာနှေးကွင်းနေတဲ့ကိစ္စတွေရှိတယ်လို့မရေရာသေးတဲ့ကိစ္စတွေရှိတဲ့အတွက်ခဏရပ်ထားပြီးတော့အစိုးရနဲ့ပြန်လည်ညှိနှိုင်းဆောင်ရွက်သွားမှာပါလို့ဆိုပြီးတော့ကျွန်တော်ပြည်အောင်စုလွတ်တော်နိုင်ငံကသူတို့ကဥွှေမှန်ပြောပါတယ်အဲ့တော့နိုင်ငံတော်သမားရဲ့ဒီသုံးဝန်လောကိုကန့်ကွက်ကြသူများထဲမှာရခင်အစိုးရလက်ထက်ကဘိုးချုပ်ဘိုးမူးချုပ်ဟောင်းတွေပါနေပြီးတော့လွှတ်တော်ကိုယ်စားလှယ်အဖြစ်အစိုးရကိုပြန်လည်မေခွန်းထုတ်နေသူကိုတွေ့ရတာတဲ့လက်ရှိအစိုးရသည်ရခင်အစိုးရလက်ထက်ကတင်းစီခဲ့သည်ကိုယူဆသောမြေယာကိစ္စများကိုရင်ဆိုင်ဖြေရှင်းနေအောင်သိရပြီဆိုတော့လက်ရှိအစိုးရရခင်အစိုးရတင်းထားတဲ့မြေယာကိစ္စတွေသူတို့လိုက်ရှင်းရတော့ဗျာရခင်အစိုးရမှလည်းလက်ရှိအစိုးရတချို့ကပါသေးတာဟိုသူတို့အဲ့လိုမျိုးတွေဖြစ်နေတာနှစ်ထပ်ပွဲအစိုးရတွေနဲ့ဆိုတော့လေဒီဟာလဲကျွန်တော်စံတော်ချိန်ပါဗျ။ဟုတ်ကဲ့။ဒီနေ့ထွက်လာတဲ့စံတော်ချိန်အိဒါအာဘောဗောဗျာဒီမြေယာကိစ္စပါပဲ။ဟုတ်ကဲ့။သူကတော့မြေယာကိစ္စနဲ့ကျူးကျော်ချေချမှုပေါ့။ကျူးကျော်တွေပါပါလာတာဗောဗျာ။ဆိုတော့သူကတော့တပရမင်းကုန်းလေးလဲကိုးကားထားကျွန်တော်တချို့အားလေးဖတ်ပြပါမယ်ဗျာ။ဟုတ်ကဲ့။သူကဘယ်လိုဖွင့်လိုက်လဲဆိုလူဆိုပြီးဖြစ်လာတဲ့ဘဝတစ်ခုကိုရရှိပိုင်ဆိုင်လာသူတိုင်းအဲ့ဘဝကိုတတ်မှုရှိသေးဖို့မုံမြတ်တဲ့ဘဝတစ်ခုဖြစ်စေဖို့ကျေးဇူးပြုမှုဘဟုသိမြင်ခံစားတတ်ပြီးတုံ့ပြန်ပေးဆက်ဖို့တော်ဝင်ရှိပါတယ်ဟုတ်ကဲ့ဆိုရင်သူကဖွင့်လိုက်ပြီးတော့ဇာတ်ဘောလေးလဲပါပြဘလောက်ပဲချမ်းသာပါသေးတယ်လူဘွားကိုရောက်လာစဉ်ကလက်ထဲမှာဘာတစ်ခုမှပါမလာသလိုပဲပြန်လဲထွက်ခွာတဲ့ခါမှလဲလက်ချီးပလာပြန်အမိတာဖြစ်ပါတယ်တဲ့အဲ့လိုလေးဆက်လိုက်တယ်ဗျနောက်တစ်ခါသူကဒီဒနာဥစ္စာကျော်ဝချမ်းသာမှုလဲပြောတယ်ဒနာဥစ္စာချမ်းသာကျော်ဝသူဟာသူရဲ့ဒနာအင်အားနဲ့အများကျိုးကိုတည်ပိုးနိုင်တယ်မိမိကျွမ်းကျင်တက်မြောက်ထားတဲ့အတတ်ပညာနဲ့လွမ်းမသူတွေရဲ့ဘဝကိုဆာနာထောက်ထားကူညီခြင်းဖြင့်စစ်မှန်တော့လူကုန်တိတ်ခါထွန်းပစေနိုင်ပါတယ်ဟုတ်ကဲ့ဆိုပြီးတော့တမားရဲ့မိခုံးကိုသူကိုးကားတယ်ဗျဟုတ်ကဲ့ဒီနိုင်ငံတော်တမားဖေဖော်ဝါရီလတရက်ကနိုင်ငံတော်ရေဒီယိုမိခုံးမှာပေါ့ဗျာဒီဖက်မှာမြေယာကိစ္စကျူးကျော်ဝင်ရောက်ခြေချမှုပြဿနာတွေနဲ့ပတ်သက်ပြီးတော့ဆာနာဖော်ထုတ်မှုတွေငင်းပွားမှုတွေရှိနေတာကိုတွေ့ရပါတယ်
ရာကိစ္စဟာပြည်ပြောင်းလဲကိုကြော်ဖြားတဲ့နိုင်ငံတိုင်းကြုံတွေ့ရတဲ့စိန်ခေါ်မှုတစ်ခုဖြစ်ပြီးတော့နိုင်ငံရေးစီးပွားရေးလူမှုရေးကိစ္စတွေနဲ့ဆက်နွယ်နေတဲ့ခက်ခဲတော့အကျတဲတုံးစီမံဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါလေဆိုဒါမှပြောသွားပါလေတဲ့အဲ့တော့အောက်ဆုံးမှာသူကဗာလီနဲ့ဆုံးတယ်ဆိုတော့ဒါနောက်ဥစ္စာချမ်းသာကြွားဝါဒူလေးဒါနောက်အင်းအားနဲ့နွမ်းမသူတွေရဲ့ဘွား
ကျွန်တော်ပြောမှာကတော့ဒီနေ့ထွက်လာတဲ့ဒီလေးလေဗယ်မှာကဗါလဲဆိုတော့ရင်ဆူရတဲ့ကျေတူတုံးပြမြီအတုံးချမကူညီကြတဲ့၍ဟုတ်ကဲ့။ဒီဟာကိစ္စနဲ့ကျူးကျော်ဝင်ရောက်ချေချမှုပြဿနာတွေကကာလဒေတာဆုံးအပိုင်းချမ်းရှိဖြစ်ပေါ်မြဲဖြစ်ပေါ်နေအောင်မယ်။ဆိုပြီးတော့ဝိုင်းမီကူညီကြဖို့ပေါ့ဗျာ။ဟုတ်ကဲ့။ကျွန်တော်စံတော်ချိန်မှာဆမ်မင်တာတရက်ကိုကျွန်တော်ကြည့်လိုက်ရဲ့
ဆံကေဖြစ်နေပတ်စံအိတ်လူယူသူနှစ်ဦးဖမ်းဆီးရမိအဲ့ဒီဘေးကြတော့ဘဇုံတော်နဲ့အမျိုးသမီးတို့ဦးကောင်းတရံမြတ်နဲ့တေဆုံနေတေကစားချောင်းပတ်လန်းအနီအမျိုးသားတမှုတဦးတေဆုံမန္တလေးဘို့အချင်းတော်နဲ့အချင်းတို့တဦးတေဆုံဦးကင်းနေရွှေပြည်သားနဲ့ခုနှစ်နှစ်ရွယ်မိခလေးကိုမိဘများမရှိခဲ့အရမကျန်စီသူအေးအေးယူဆိုင်ကေခိုးလာစဉ်လှည့်ကင်းနေတွေ့အသက်မပြည့်သေးသူမိခလေးကပထွေးဖြစ်သူကအရမပြုတ
ဆိုတော့ဖြစ်ပြက်လာတဲ့အကုန်လုံးကလည်းဟိုစီးပွားရေးတွေရောအခြားပါဗျာစိတ်ကြရေးရအရာကလူမှုရေးကိစ္စတွေကလည်းတော်တော်ကိုရှုပ်ထွေးများများအောင်ပြီးတော့เนาะဆိုတော့ခါတာဒီကျွန်တော်တို့ဆိုးရလက်ထက်မှာပို့ပြီးတော့ဒီကိစ္စတွေကလှုပ်ရှုပ်ထားခြင်းခံရတော့ပြက်တယ်ဆိုတော့ကျွန်တော်တို့ပထမပိုင်းကတ်တုံးကန်နာလေးပဲကိုလှည့်လိုက်အောင်ကိုရှင်းအောင်ဟုတ်ကဲ့เนาะဒီဘက်ကခုနပြောတဲ့ကျွန်တ
ကျွန်တော်ကတော့ဒီမှာပဲဖတ်ပြခြင်းတာဗျ။ဟုတ်ကဲ့။နော်ကာတွန်းနဲ့သားနဲ့သားရဲ့ကာတွန်းမှာဒီမှာအမျိုးသမီးကသူကထမင်းချက်နေတယ်။ဒီမှာအမျိုးသားနေပြီးတော့သတင်းစာတွေဆောင်ကိုင်ပြီးတော့ပြောလိုက်တာ။လူလိမ်မသားရင်ပါတဲ့လူမိုက်သားရန်ကားတဲ့ဆိုတော့အထွေးချက်နဲ့အမျိုးသမီးကဘယ်လူကြီးကဘာပြောလိုက်ပြန်ပြီလဲတဲ့။ဒါတက်ဆိုသိတာ။ဒါတက်ဆိုတာအဲ့လိုအင်ဂျီမာရီဘူရောင်းတိနေ
အစီအစဉ်ပထမပိုင်းမှာတော့ကာတွန်းနဲ့သားရဲ့ကာတွန်းလေးကိုဖတ်ပြရင်းနဲ့ကျန်လာလိုက်ပါတယ်ကျေးဇူးအားပေးကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ